အဲ့ဒီဒီလူကိုယ်တော်ကျွန်တော်တို့ကဒီသူ့ကိုမော်တော်ဆိုင်ကယ်ခိုးမှုနဲ့နေပြီးတော့မှဒီလွန်ခဲ့တဲ့တလန်နီဘာလောက်ကနေဖမ်းထားတယ်ဆိုတော့သူ့ကိုအခုဒီတရားရုံးမှာဒီဥစ္စာပေါ့နော်ဒီဒီအမှုရင်ဆိုင်နေရတဲ့အချိန်ဆိုတော့အဲ့ဒီချိန်မှာသူကအရှုတ်ခံတွေကနေသူ့ကိုကျွန်တော်တို့ဒီ၁၀ရက်နေ့မနဲ့မှာပေါ့နော်ဒီအရှုတ်ခံတွေကနေအပြင်ထုတ်ပြီးတော့မှဒီအပြင်မှာဒီအလုတ်လောက်ခိုင်းထားတဲ့အချိန်မှာသူကနေဒီပြီးတော့ထွက်ပြေးသွားတာဆိုတော့အဲ့ဒီမှာကျွန်တော်တို့ဒီဒီရေတပ်ဖွဲ့ဝင်တွေကလိုက်ချာကြတာပေါ့လိုက်ချာတော့သူ့ကိုဒီညနေပိုင်းလောက်မှသူ့ကိုပြန်တွေ့တယ်ပြန်တွေ့တော့သူကဒီအသာတကြီးအဖမ်းမခံဘူးသူကပြန်ပြီးတော့ရေတပ်ဖွဲ့ဝင်တွေကိုခုခံတယ်ခုခံတော့အဲ့ဒီမှာဒီဒီတော်ဖန်တဲ့ဒီဟိုစားပေါ့နော်သူနဲ့ပဲပင်တိုးတဲ့ဒီရေဝန်ထမ်းနှစ်ယောက်နဲ့သူနဲ့ဒီအပြန်လှန်ထိုးကြကြိတ်ကြဖြစ်တာပေါ့ဆိုတော့အဲ့ဒီမှာရေတွေကနေပြီးတော့သူ့ကိုဒီဟိုစားပေါ့နော်နင်းနေကြမ်းကြမ်းတန်းတန်းခြင်တွေခရတဲ့အနေအထားရှိတယ်ဘာကြောင့်ဆိုသူကဒီထွက်ပြေးသွားတဲ့တရားခံဖြစ်တယ်ဆိုတော့တရားခံကပြန်တွေ့တဲ့ချိန်မှာလည်းပဲသူကအသာတကြီးဖမ်းမခံဘူးခုခံတယ်ခုခံတော့ဒီဘက်ကလည်းသူတို့ဒီဖမ်းဖို့အတွက်ဒါသူတို့အစွမ်းကုန်စ조사တာပေါ့နော်ဟိုအဲ့လိုဒီထိုးလိုက်ကြိုက်လိုက်တပ်ပုတ်လိုက်ဖြစ်တဲ့ချိန်မှာသူ့ကိုပြန်ပြီးတော့ဖမ်းပြီးတော့ယူလာတယ်ယူဒီယူလာပြီးတော့မှသူ့ကိုဒီဥစ္စာပေါ့နော်ဒီရေးစခန်းအချုပ်ထဲမှာသူ့ကိုထည့်ထားလိုက်တယ်ဟုတ်ကဲ့ဒီထွက်ပြေးသွားတဲ့တရားခံဆိုတော့အဲ့ဒီမှာဒီရေးစခန်းရောက်တဲ့အခါနည်းနည်းဒီသူတို့ဟောစာပေါ့နော်ဒီဒီရေးတွေကနည်းနည်းဟိုထိုးရကြရဖြစ်တာပေါ့ဗျာအဲ့ဒီမှာဒီဟောစာပေါ့သူ့ကိုဟိုလက်ပြီးနဲ့ထိုးတာတော့မဟုတ်သူ့ကိုချိန်လုံးနဲ့နေပြီးတော့မှဒီဟောစာပေါ့နော်ပေါင်တို့ဒီခြေထောက်တို့ကိုရိုက်တာရှိတယ်ဆိုတော့ကျင်းလုံးတန်းကတော့သူ့ကိုဆေးချက်ဒီဥစ္စာပေါ့နော်ဆေးချက်ကြိုလောက်ရိုက်တယ်လို့ပြောတယ်ဆိုတော့အဲ့ဒီမှာသူ့ကိုအချုပ်ခန်းထည့်ပြန်ထည့်ထားလိုက်တယ်ထည့်ထားလိုက်တော့ညမှာသူကဒီဥစ္စာပေါ့နော်သူအင်တာတက်ရှင်တယ်ဆိုပြီးတော့ပြောတယ်တဲ့ဆိုတော့အင်တာတက်ရှင်တယ်ဆိုပြီးတော့ပြောတော့သူ့ကိုအင်တာလိုက်ပို့တယ်ဒီတာဝန်ကျရေးကသူ့ကိုအင်တာလိုက်ပို့တာပေါ့ဆိုတော့ဒီအင်တာကပြန်လာတဲ့အခါသူကလမ်းမှာလေးတာပေါ့နော်အဲ့ဒီမှာမှောက်လေးတယ်မှောက်လေးတော့ဘာဖြစ်လဲဆိုပြီးတော့မှသူတို့အဲ့ဒီမှာဆေးမှုကိုဆေးမှုခေါ်ပြီးတော့မှဟိုကြဒီသူ့ကိုဟိုကြပေါ့နော်ဆေးကုပ်ဖို့စ조사တာပေါ့အဲ့ဒီမှာသူကအရှင်တို့အတွင်းမှာကိုဆုံးသွားတာဆိုဆုံးသွားတော့သူ့ဟိုကြပေါ့နော်ဒီမိဘဆွေမျိုးတွေကိုအကြောင်းကြားတယ်ရေကညနှစ်နာရီလောက်မှာပေါ့ရေကနေပြီးတော့သူ့မိဘတွေစီအကြောင်းကြားတယ်အကြောင်းကြားတော့ခေါ်ကနေပြီးတော့ဟိုကြပေါ့နော်ဒီဒီကပြောတာတော့ဒီခမရတို့စီကိုဒီလိုဥစ္စာပေါ့နော်ဒီကျွန်တော်တို့ဖန်တတ်တဲ့တရခံကထက်ပြေးလို့သူကအကြောင်းဆုံးပြောပြတာပေါ့အကြောင်းဆုံးပြောပြတော့ဟိုကဆုံးသွားပြီဆိုတော့ဒါအလောင်းတာယူဆိုတာသူကဒီဥစ္စာပေါ့နော်အလောင်းကိုငါတို့လာမြူလို့ခမရတို့ပဲလာပို့ပါဆိုပြီးတော့မှအဲ့လိုမျိုးသူကပြောတယ်ပြောတော့ကျွန်တော်တို့ဒီဘက်ကရေးကလည်းပဲသူကဒီဥစ္စာပေါ့နော်နိစရဆေးုံမှာသူကဒီရင်ခွေးစစ်စစ်မှုတွေလုပ်တယ်ရန်ခွေးစစ်စစ်မှုတွေလောက်တာပေါ့တကယ်သူဘာကြောင့်ဆုံးသွားသလဲဆိုတော့ဆရာဝန်မှတ်ချက်လိုတာပေါ့ဆိုတော့ရန်ခွေးစစ်စစ်မှုတွေလောက်တယ်စစ်စစ်မှုတွေလောက်ပြီးတဲ့အချိန်မှာသူရဲ့ဒီဥစ္စာပေါ့နော်ဒီဆရာဝန်မှတ်ချက်နဲ့သူဟိုအလောင်းကိုသူမိဘတွေစီသူရဲ့ရွာကိုဇာတိရွာကိုပြန်သွားပို့တာပေါ့သွားပို့တော့အဲ့ဒီမှာဥစ္စာပေါ့နော်ဒီထုံးကန်အတိုင်းပေါ့ဒီမိသားစုရှင်မျိုးတွေကတော့ဒီသူတို့ရဲ့သားဆုံးသွားတယ်ဆိုတော့ဒါစိတ်ဆိုးဒေါသထွက်မှုတွေတော့ဖြစ်ကြတာပေါ့ဒါမဲ့ဒီဘက်ကတော့တေချာချာသူတို့ရှင်းပြပြီးတော့မှပြန်လာရတယ်ဟိုအဲ့ဒီအနေအထားမျိုးဟိုဖြစ်တာကဒီလိုဟိုတရားခံပြေးသူကဒီပြောမယ်ဆိုလို့ရှိရင်ဖမ်းဆီးဒီတခိုးမှုနဲ့နေပြီးတော့မော်တော်ဆိုင်ကယ်တခိုးမှုနဲ့နေပြီးတော့မှသူ့ကိုရုံးတန်ဆစ်ဆင်းနေတဲ့အချိန်မှာသူကအရှုတ်ခံထေးကနေဒီထွက်ပြေးတာဟုတ်ကဲ့ထွက်ပြေးတော့အဲ့လိုမျိုးထွက်ပြေးတော့ဒီထွက်ပြေးတဲ့တရားခံကိုဒီဘက်ကလည်းလိုက်ဖမ်းတဲ့ချိန်မှာဥစ္စာပေါ့နော်အဲ့ဒီမှာအတားကြီးအဖမ်းမခံတော့နည်းနည်းထိုးကြကြကြနဲ့ဟိုနည်းနည်းကြမ်းကြမ်းတန်းတန်းကင်ပြမှုတွေဖြစ်သွားတာပေါ့နော်ဟိုဒါပေမဲ့လို့နောက်ဆုံးဒီဥစ္စာပေါ့နော်ဒီဆရာဝန်မှတ်ချက်အရာသုံးသပ်တာကတော့သူဒီလိုမျိုးဥစ္စာဒီဥစ္စာပြုံးစားကြီးပေါ့နော်မထင်မှားပင်နဲ့ဆုံးသွားတာကသူကဒီသူ့ကိုအင်တာကိုပို့တဲ့ချိန်မှာဟိုအင်တာထဲမှာရေပုံးရှိတယ်ဆိုတော့အဲ့ရေပုံးကရေတောက်လိုက်တယ်လို့ယူဆရတာပေါ့ဘာကြောင့်ဆိုဥစ္စာပေါ့နော်ဒီလိုမျိုးဟို
အဥမာဒဏ်ရာရတဲ့လူတွေရောလူတွေပဲဖြစ်ဖြစ်ပေါ့နော်ဥမာဒီလက်နဲ့နဲ့ဒဏ်ရာရတဲ့လူပဲဖြစ်ဖြစ်ဒီလိုမျိုးဒီထိုးရကြိုက်ကြလို့ဒီအတွင်းဒဏ်ရာရတဲ့လူပဲဖြစ်ဖြစ်ပေါ့နော်ရေးတော့လို့မရဘူးသူကရေးတော့လို့ရှိရင်ဒါချော့ဖြစ်တတ်တယ်ပေါ့ဟိုအဲ့ဒါကြောင့်မလို့ဒီရေးမှုကသူ့ကိုအသေးချာမှားထားခေးသေးတာပေါ့နော်တာဝန်ကြိုက်ရေးကိုသူ့ကိုဒီဥစ္စာရေးမပေးနဲ့ပေါ့နင်းနေနေနေပဲပေးအဲ့လိုမျိုးဆိုတော့ကြည့်ရတာကသူကဒီအင်တာတေးမှာရှိတဲ့ရေပုံကရေကိုအင်တာတေးရဲ့နဲ့သူတောက်လိုက်တာဖြစ်နိုင်တယ်လို့ကျွန်တော်တို့အဲ့လိုသုံးသပ်တာပေါ့ဒါမဲ့ဒီဘယ်လိုပဲဥစ္စာပေါ့နော်ဖြစ်ဖြစ်ပေါ့ဒီကိစ္စကကျွန်တော်တို့ဒီဥစ္စာပေါ့နော်ဒီရခိုင်ပြည်သူအစိုးရရေတပ်ဖွဲ့ရဲ့လက်ထက်မှာသူအသက်ဆုံးရှုံးသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကိစ္စကကျွန်တော်တို့ဒီအာရခပြည်သူအစိုးရမှာအပြည့်ဝတာဝန်ရှိတယ်ဒီအာရခပြည်သူအစိုးရမှာအပြည့်ဝတာဝန်ရှိတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ကျွန်တော်တို့ဘက်ကနေပြီးတော့မှဒါအရေးယူလှုပ်ဆောင်သွားမှာဖြစ်တယ်။ဒီအခုဒီအသက်ဆုံးရှုံးသွားတဲ့ဥစ္စာပေါ့နော်အဲ့ဒီအကျဉ်းသားအတွက်ဒီတရားမျှတမှုရရှိရတဲ့လည်းပဲကျွန်တော်တို့ကဒီအခုအဲ့ဒီမှာပါဝင်ပတ်သက်တဲ့ရေးမှုအပါဝင်ပေါ့နော်အဲ့ဒီမှာဒီလူသေဆုံးမှုမှာပါဝင်ပတ်သက်တဲ့သူတွေအားလုံးကိုကျွန်တော်တို့ဘက်ကဒါကျွန်တော်တို့အဖွဲ့အစည်းအစီအမံစည်းကမ်းနဲ့အညီကျွန်တော်တို့စုံစမ်းစစ်ဆေးမှုတွေကိုလှုပ်ဆောင်နေပြီဖြစ်တယ်ဗျ哦ဒီလိုရှိတယ်ဗျဒီဥမာကျွန်တော်တို့ဒီဥမာမိုင်းထိတဲ့လူနာတွေပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့အတွေ့အကြုံရပြောမယ်ဆိုမိုင်းထိတဲ့လူနာပဲဖြစ်ဖြစ်နောက်တခြားဒီလက်နဲ့တစ်ခုခုနဲ့ဒဏ်ရာရတဲ့သူပဲဖြစ်ဖြစ်နောက်ထိုးကြကြကြလို့ဥမာဒီဥစ္စာပေါ့เนาะဒီအတွင်းသေးကနင်းနေဥစ္စာပေါ့နာသွားတဲ့လူတွေပဲဖြစ်ဖြစ်ပေါ့เนาะအဲ့လူတွေကရေကိုဥစ္စာအများကြီးတောက်လို့မရဘူးတကယ်ဥစ္စာမလွင်မရှောင်တာရင်နောက်မှသူ့ကိုနင်းနေပဲတိုက်ရတာပေါ့เนาะအရှင်တိုင်းတာတစ်ခုထိဆိုတော့သူ့ကိုလည်းပဲဒီဥစ္စာပေါ့နော်ရေမှုကတေချာမှားထားခဲ့တာပေါ့တာဝန်ချက်ရေးကိုသူ့ကိုရေများများမတိုက်နဲ့ရေများများတိုက်လို့ရှိရင်ဒါ short ဖြစ်နိုင်တာပေါ့။ဘာကြောင့်ဆိုဟိုနေ့လေကနေပြီးသူ့ကိုဖမ်းတဲ့ချိန်မှာထိုးကြကြိုက်ကြပြီးရှိတယ်။အဲလိုမျိုးပေါ့နောက်ပြီးလို့ရှိရင်ဒီရေစခန်းရောက်တဲ့ချိန်မှာလည်းပဲဒီဘက်ကနေဥစ္စာပေါ့နော်ထွက်ပြေးတဲ့တေချာဖြစ်တဲ့အတွက်ကြောင့်မို့လို့ထုံးစံအတိုင်းသူ့ကိုဥစ္စာပေါ့နော်ချိန်လုံးနဲ့နေပြီးတော့ဆုံးမတာတွေရှိတယ်။ဆိုတော့အဲ့လိုအခြေအနေကြောင့်နေပြီးတော့သူ့ကိုရေတိုက်ဖို့အတွက်ဥစ္စာပေါ့နော်များများမတိုက်နဲ့လို့မှားထားခဲ့တာဆိုတော့အဲ့အချိန်မှာသူကအင်တာကိုတွားရင်းနဲ့အဲ့ဒီအင်တာသေးမှာရှိတဲ့ရေပုံးရှိတယ်ပေါ့နော်အင်တာသေးမှာရေပုံးရှိတယ်ဆိုတော့အဲ့ရေပုံးကရေကိုတောက်လိုက်တယ်လို့ယူဆရတာပေါ့။ဘာကြောင့်လဲဆိုလို့ချင်းဟိုဥစ္စာပေါ့နော်ဆရာဝန်ရဲ့စစ်စစ်ချက်မှာလည်းပဲအဲ့လိုဒီသူကသူ့ဥစ္စာပေါ့နော်အဆုတ်ကတော့တိုက်မကောင်းဘူးပေါ့။အဲ့ဒီအဆုတ်မကောင်းတာရဲ့now တခြားဒီဥစ္စာပေါ့နော်ရှုပ်ဖြစ်တဲ့လက္ခဏာတွေတွေ့တာပေါ့ဟိုအဲလိုမျိုးအခြေအနေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ခံမှန်းတာကအဲရေတောက်လို့ရှုပ်ဖြစ်သွားတယ်အဲလိုမျိုးတုံ့တက်တာပါဒီကိစ္စမှာတော့တာဝန်အရှိဆုံးကတော့အဲ့ဒီမှာတာဝန်ကြတဲ့ရေးမှုပေါ့နော်အဲရေးမှုကိုတော့ကျွန်တော်တို့ဘက်ကနေဥစ္စာပေါ့ဒီအခုစစ်စစ်နေပြီစစ်စစ်ပြီးတော့မှသူ့ကိုကျွန်တော်တို့ရဲ့အဖွဲ့အစည်းအစီအမံစည်းကမ်းနဲ့အညီတာအရေးယူသွားမှာဖြစ်ပါတယ်။ဘာကြောင့်ဆိုဒီသူ့လက်ထက်မှာလူတွေမှုဖြစ်တာကိုလူတွေမှုဖြစ်တော့သူ့ကိုလူတွေမှုနဲ့ပဲကျွန်တော်တို့ကဒီစနစ်ပြားစုံစမ်းစစ်ဆေးပြီးတော့မှဒါအရေးယူဆောင်ရွက်သွားဖို့ဖြစ်ပါတယ်။ဟောအဲ့ဒီမှာတော့အကောင်လုံးကတော့ဒီဟောစာပေါ့နော်အဲ့ဒီကိစ္စမှာဆက်စပ်တာကတော့ဒီတာဝန်ကြားရေးတပ်ဖွဲ့ဝင်3ယောက်ပေါ့နော်ပြီးလို့ရှိရင်ရေးမှုတယောက်ဆို4ယောက်ပေါ့ဆိုတော့အဲ့4ယောက်လုံးကိုတော့ကျွန်တော်တို့ဆစ်ဆင်းနေတာရှိပါတယ်အော်ဒဏ်ရာကတော့ဒါအပြင်ပိုင်းပေါ့နော်ခန္ဓာကိုယ်ရဲ့ပြင်ပဒဏ်ရာတွေကတော့ရှိနိုင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူကတရားခံပြေးလေဆိုတော့သူ့ကိုထွက်ပြေးတဲ့အချိန်မှာဒီဘက်ကလည်းပြန်ဖမ်းဖို့စ조사တဲ့အချိန်မှာဟုတ်စားပေါ့နော်သူကခုခံတဲ့အတွက်ကြောင့်မလို့ကျွန်တော်အရင်ရှင်းပြသလိုပေါ့နော်။အဲ့ဒီမှာဒီဘက်ရေးတပ်ဖွဲ့ကလည်းဟုတ်စားပေါ့နော်ဒီတရားခံကိုပြန်ဖမ်းလို့ရဖို့အတွက်တော့ဒါကြမ်းကြမ်းတမ်းတမ်းဂိုင်တွေရတာတွေလို့ရှိတာပေါ့။လို့မင်းဆိုလို့ရှိရင်ထွက်ပြေးတဲ့တရားခံကိုဒီဘယ်လိုပြောမလဲဟိုပြစ်မိနှောင်မှရှိတယ်လေ။ဒါမဲ့ကျွန်တော်တို့ရေးတပ်ဖွဲ့ကသူ့ကိုမပြစ်ပါဘူး။မပြစ်ပင်းနဲ့နေပြီးတော့မှသူ့ကိုအသာတကြီးဖမ်းခံဖို့ပြောတယ်။ဒါပေမဲ့သူကပြန်လေခုခံတဲ့အခါကျတော့ဖမ်းရှုပ်တဲ့အခါမှာအဲ့မှာလက်တီနဲ့ထိုးတာတွေပါတယ်။ဖြစ်ကြတာပေါ့။ဟိုကလည်းပြန်ထိုးတာကိုပြန်ထိုးတော့အဲ့ဒီမှာဒီရေးတပ်ဖွဲ့ဝင်2ယောက်နဲ့သူနဲ့ဥစ္စာပေါ့နော်။လုံထွေတပ်ပေါင်းမှုတွေဖြစ်ကြတာရှိတယ်။ဆိုတော့သူ့ကိုပြန်ပြီးတော့ဖမ်းရှုပ်ပြီးတော့ရလာပြီးတော့မှရေးစခန်းကိုပြန်ယူလာတယ်။ပြန်ယူလာတဲ့အချိန်မှာတော့ထွက်ပြေးတဲ့တရားခံဆိုတော့ရေးစခန်းမှာတော့အယိတ်ခံရတာတော့ရှိတာပေါ့ဗျာ။ဟုတ်ကဲ့။အဲ့လိုမျိုးဆိုတော့အဲ့ဒီအရိုက်ခံရတာတော့ရှိတယ်ဒါသူခန္ဓာမှာအဲ့ဒီအညိုမဲတွေတွေ့တယ်ဆိုတာကလည်းချိန်လုံးနဲ့ရိုက်ထားတဲ့တန်ရာတွေပေါ့
啊，都过的都要的乞讨，旅游咋不那的帮助，哎，路乞讨都哎那里个，金融的也叫里个系列，哎。